ဘုရားသခင်အားလုံးပဲမြင်လာပါခင်ဗျာကျွန်တော်တို့ Star Channel ရဲ့လောကကျပြူဖန်တီးသူများဆိုတဲ့စီစဉ်ကနေပြီးတင်ဆက်ပေးသွားအောင်မဲ့တည်ထွင်နေသူတို့ကတော့ကဘာပေါ်မှာပထမအဆုံးထွက်ကြက်အကြောင်းဒီပန်တီထုတ်လုပ်ခဲ့သူဂျိုးဆပ်ဖရိုင်း ਨੇ ဖရိုင်းမီတာဆိုအကြောင်းပဲဖြစ်ပါတယ် ချောင်းလေးတွေဆိုတာကလေးတွေနေမကဘဲ ਨੇ လူကြီးလူငယ်တွေကအစားအနေတက်တဲ့ချောမောတခုဖြစ်ပါတယ်။ချောကလက်ဂျိုက်တူတွေတော်ကတော့ချောကလက်အချောင်းတွေလို့သေသချိုလေးတွေကနေရာမွှေးအချိန်မြည့်တက်သွားပြီတော့ထုပ်စားလို့ရတယ်။လွယ်ကူတဲ့သေသမုလေးတခုဖြစ်လာပါတယ်။ချောကလက်ချောင်းတွေကိုချောကလက်ကြီးပဲပြုလုပ်ရတာကနေချယ်ရီသီးစပီသီးချောင်းသုံမလွန်သီးအခွန်ပါသီးမက်ရှ်မဲလို့စံတကာ ယာယီကတော်ဖီစားရုံနဲ့ပေါက်ဆက်ဖန်တီးလာခဲ့ပြီးတော့နှစ်ပေါင်းများစွာတိုင်အောင်လူကြိုက်အများဆုံးတေးစာတခုဖြစ်ခဲ့တဲ့ထားနိုင်ခဲ့ပါတယ်။ဂျိုးဆက်ဖရိုင်း ਨੇ ဖရိုင်းမီတာစုဘဝစားချောင်းဂျိုးဆက်ဖရိုင်းကို1928ခုနှစ်မှာဝန်ရှာရကအကြံဖတ်မှုစန့်ကျင်နေခရန်ကန်ဝဲကွာကောင်မီတာစုတခုမှမှုဖွားခဲ့ပါတယ်။ဇာဝယ်နဲ့စေဝါကျုံးကျင်တူတူဖြစ်တဲ့ဂျိုးဆက်ဟာ1953မှာတော့အသေးစားလုပ်ငန်းလေးတခုကို Bristol မြို့မှာစတင်ပြီးတည်ထောင်ခဲ့ပါတယ်။ ဒီအချိန်တုန်းက Bristol မြို့ဟာကဘာပဲသမော်တွေစိုက်ခဲ့ရတဲ့နာမည်ကျော်စိတ်ကမ်းတွေ့တွေဖြစ်ပါတယ်။သမော်တွေမှာအများဆုံး곤ွယ်တဲ့ပျက်စီကတော့ကိုကိုးစေပါ။ဂျူဆက်ကသူ့ဆိုင်မှာကိုကိုးတွေကို1956ခုနှစ်မှာစတင်ရောင်းချခဲ့ပါတယ်။1961မှာတော့မိတ်ဆွေဖြစ်သူဂျွန်ဖော်ဂန် ਨੇ ပူပေါင်းထုတ်လုပ်ခဲ့ပြီးတော့ရေရောင်းတော့အမှုန့်ကျိတ်ဆန်နဲ့ကိုကိုးပြားတွေကိုအမှုန့်ကျိတ်ပြီးတော့အခြားသာရှိလာတဲ့ကိုကိုးဖျော်တွေကိုစတင်ထုတ်လုပ်ရောင်းချခဲ့ပါတယ်။ ထောင်နှစ်ရာခုနစ်ဆယ့်ကိုးခုနှစ်မှာတော့ပေါ်အားကောင်းတဲ့ဈေးအားအမှုကျေစက်ကိုအသုံးပြုကာချောကလက်တွေစတင်ထုတ်လုပ်ခဲ့ပါတယ်။ဂျိုးဆက်ဟာထောင်နှစ်ရာရှစ်ဆယ့်ကိုးခုနှစ်မှာကုနေွန်သွားခဲ့ပြီးတဲ့နောက်သူ့ရဲ့လုပ်ငန်းကိုဇနီးတဲ့အန်နာနဲ့တာဂျိုးဆက်စတောဖရန်တို့ကပါခင်ရဲ့လုပ်ငန်းကိုဆက်လက်တည်ညွှတ်လှုပ်ကန်ခဲ့ပါတယ်။ထောင်၁၈၂၂ခုနှစ်မှာဂျိုးဆက်စတောဖရိုင်းနဲ့တာရီဖြစ်ကြတဲ့ဂျိုးဇန်ဖရန်စေးရစ်ချတ်တို့နဲ့တူတူ JF Fry and Son Company ကိုတူထောင်ခဲ့ပါတယ်။ Fry မိသားစုကပါရီပန်တီထွက်ထုတ်ခဲ့လေ။ ဖရိုင်းမီတာဆူထုတ်လုပ်ခဲ့တာကတော့ချောကလက်ချောင်းပဲဖြစ်ပါတယ်ချောကလက်ချောင်းကိုတော့ကိုကိုမှုန့်ကိုထည့်ကြားကိုကိုဆီရိုနဲ့အနည်းဖြောင်ပြုလုပ်ခဲ့ပြီးတော့ပုံစံခွက်တစ်ခုထဲမှာထည့်ထားအချောင်းဖြောင်ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ဖရိုင်းမီတာဆူထုတ်လုပ်ခဲ့တဲ့ချောကလက်ချောင်းကကြီးတိမ်မှာပထမဆုံးချောကလက်ချောင်းဖြစ်ပါတယ်ချောကလက်ကိုအတုံးသေးဖြိုရတဲ့အခါနေစားတခုဖြစ်အောင်ကြောင်းလေးနိုင်နေတဲ့အကောင်းဆုံးပြင်ပြောင်းနေမှုပဲဖြစ်ပါတယ် 1866ခုနှစ်မှာချောကလက်အန်ဆန်စ်လို့ခေါ်တဲ့သူရဲပရမဆုံကိုကိုမှုန့်တည်တန်နဲ့ပြည်လုပ်ထားတဲ့ချောကလက်ဂျံကိုထုတ်လုပ်ခဲ့ပါတယ်။ဖရန်ဆယုံကနေထုတ်ကုန်စုစုပေါင်း220ကျုပ်ထုတ်လုပ်ခဲ့ပြီးတော့ပရမဆုံအက်စတာချောကလက်ဥကို1893နဲ့ဖရန်ဒရီချောကလက်ဂျံကို1924တွေမှာထုတ်လုပ်ခဲ့ပါတယ်။ပထမကမ္ဘာစစ်စတင်ခံဒီအချိန်မှာဖရန်ချောကလက်စယံဟာဘရစ္စတိုးမြို့ရဲ့အကြီးမားဆုံးလုပ်ငန်းကြီးတစ်ခုဖြစ်လာခဲ့ပါတယ်။ โจเซฟฟร็อไรน์ซีเน um ียကြီးရ uh ဲ့မြစ်ဖ oh ြစ်တဲ့โจเซฟစတောฟရိုင်းကိုလွန်ခဲ့တဲ့1903မှာတော့ Cambridge Chocolate လုပ်ငန်းနဲ့ပူပေါင်းခဲ့ပြီးတော့ Fry နာမည်ပြောက်ကမြိတိန်ကူကူနဲ့ Chocolate ကုမ္ပဏီဆိုပြုတ်ဖြစ်သွားခဲ့ပါတယ်။နောက်ပိုင်းမှာတော့ Aspect Capbury က Fry နာမည်ကိုလုံးဝဖြောက်လိုက်ပြီးတော့သူ့နာမည် Capbury နဲ့ထပ်တူကပြောင်းလဲထုတ်လုပ်ခဲ့ပါတယ်။2000ခုနှစ်မှာတော့ Capbury အဆုံးပေါ်ပြီးရဲ့နောက်2010မှာ Fry Chocolate စေယုံရဲ့တမိုင်းအစာဖြစ်တဲ့ Summit Day စေယုံကြီးကိုပိတ်လိုက်ရတာကြောင့်အလုံတမ9000တော့အလုံလက်မဲ့ဖြစ်သွားခဲ့ရပါတယ်။ बोलlane ngar ma sayon tit pyan phwin khe be mele ayin nga la <laughs> awn yin khe chee mishi lo ba bu. 2017 ma daw Capri Ci ga ni Kraft Food ga pyan le loukan khe bi do let shi chin di chocolate dui thaloun ni set phit par de. Namei ji song chocolate chaung mya. Chin nei khe ma namei ji song chocolate chaung dui ga daw Snickers be phit par de. Namei ji song chocolate chaung set khu ga daw Snickers, Reese Peanut Butter Cup, KitKat, Butterfinger, Milky Way, A3 Muska, Baby Rush AMS Oats Honey နဲ့ Hashi Baro ပဲဖြစ်ပါတယ်။ Hashi Bar ကတော့ထိတ်ဆုံးစေကူမှာအရှိကြအောင်စစ်တီထားနိုင်ရေတယ်။အမှတ်စေ့တစ်ခုလေးဖြစ်ပြီးတော့ Baby Rest ကလည်းသမိုင်းတစ်ယောက်အရှောင်းချောကလက်အချောင်းအမှတ်စေ့ဖြစ်ပါတယ်။ချောကလက်အချောင်းများစစ်စင်ပြောင်းလေးလာပုံ။1900ပြည့်နှစ်မှာ Hashi No Chocolate ကို Passavernia မှာ Mita Ashare ကထုတ်လုပ်ခဲ့ပါတယ်။ Goo Goo Cluster က1933ခုနှစ်မှာ Chocolate Marshmallow မြေပဲနဲ့စန္ဒကာတို့ရောစပ်ထားတဲ့ Chocolate ကိုထုတ်လုပ်ခဲ့ပါတယ်။ မူရိုးနိုးရတဲ့ချောကလက်ကိုတော့မီကီဝေက1923မှာစတင်ထုတ်လုပ်ခဲ့ပါတယ်။1928မှာတော့ဟာရှင်နိုအတွက်ပစ္စည်းကုမ္ပဏီရဲ့ဝန်ထမ်းတစ်ယောက်ကသူ့ရဲ့ကိုပန်ချောကလက်ကိုထုတ်လုပ်ခဲ့ပြီးတော့ထိတ်ဆုံး၁ကုစီဝင်နဲ့ Rich Bene Batter Cup ဆိုတဲ့အမှတ်တံဆိပ်တစ်ခုဖြစ်လာခဲ့ပါတယ်။လူကြိုက်များဆုံးချောကလက်အချောင်းဖြစ်တဲ့ Snickers ကို1930မှာစတင်မိတ်ဆက်ခဲ့ပြီးတော့စတင်မိတ်ဆက်စဉ်ကတည်းက Snickers ဟာနှစ်တိုင်းထိတ်ဆုံးမှာရည်တည်ထားနိုင်ခဲ့ပါတယ်။1932မှာတော့ Three Muskars Chocolate ချောင်းကိုထုတ်လုပ်ခဲ့ပါတယ်။ စတင်ထုတ်လုပ်ခဲ့စဉ်ကဗနီလာအရသာ၊ချောကလက်အရသာနဲ့စတော်ဘယ်ရီပြားရည်အရသာတို့မျိုးထုတ်လုပ်ခဲ့ရာမှဒီနာမည်ကိုပေးခဲ့တာဖြစ်ပါတယ်။1945မှာတော့ပြားရည်ချောကလက်တမျိုးတည်းကိုသာထုတ်လုပ်ခဲ့ပေမယ့်မူလနာမည်ကိုတော့ဆက်သုံးခဲ့ပါတယ်။1936မှာတော့ William H. Luden <itation> က <im> Fifth Avenue လို့ခေါ်တဲ့ကြွတ်ကြွတ်ရွရွမြေပဲထုပ်ပတ်အလွှာလေးတွေကိုချောကလက်အုပ်ထားပြီးတော့ထူးထူးဆန်းဆန်းချောမွှေးတဲ့ချောကလက်ဂျန်ကိုထုတ်ခဲ့ပါတယ်။1990မှာ M&M's Match Company ကစနီကာမက်စ်ချောကလက်ဂျန်ကိုမိတ်ဆက်ခဲ့ပါတယ်။ ဒါ့ဖျတ်တော်ကလကူတော့292မှာစတဲ့ဖျန့်ချေပြီတော့အကောင်းဆုံးချောကလက်တစ်ခုအဖြစ်ဥမာအပေးခံခဲ့ရပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးသွားခဲ့တာကတော့ကလေးတွေရောလူကြီးတွေပါနှစ်သက်တဲ့ချောကလက်အချောင်းနဲ့ချောကလက်ကူတီထွင်ခဲ့တဲ့တွေ့ချောကလက်အချောင်းတွေစစ်စစ်ပြောင်းလေးလာပုံလေးအကြောင်းပဲဖြစ်ပါတယ်။ဒါမဲ့ပတ်တွေမှာလောကအချိုပြန့်သမှုများစိစိန်ကနေတီထွင်သူတွေရဲ့အချမ်းကိုစိတ်ဝင်စားဝယ်တင်ဆက်ပေးသွားမှာဖြစ်လို့ဒီ video လေးကိုနိုင်ငယ် share လေးလှုပ်ဖို့မမေ့ကြပါနဲ့နော်။ကြည့်ရှုသူအားလုံးကိုကျေးဇူးများ၍တရှိပါခင်ဗျာ။